အခုပြောမယ့်အကြောင်းအရာကတော့ social research method စာအုပ်ရဲ့ chapter 2 ဖြစ်တဲ့ what are the major types of social research ဆိုတဲ့အကြောင်းပြောမှာပါအဲ့တော့ဒီ chapter 2ရဲ့ကလူမှုရေးသုတေသနရဲ့ပုံစံတွေပေါ့နော်အဓိကကြားတဲ့ပုံစံတွေအကြောင်းနားထောင်ပြီးသွားရင်ကျမတို့ဘာသိသွားမလဲဆိုတော့ကျမတို့မြင်နေရတဲ့ဒီလူမှုရေးသုတေသနတွေကဘာအတွက်လုပ်ကြရလဲဘယ်သူအတွက်လုပ်ကြရလဲဆိုတော့သိသွားနိုင်မယ်နောက်တစ်ခုကအဲ့ဒါကိုသိပြီးသွားတဲ့အချိန်မှာအခုကျမတို့မြင်နေရတယ်ပေါ့နော်လုပ်နေတဲ့သုတေသနတွေကတကယ်ပဲလုပ်တင်လုပ်ထိုက်တာတွေကိုလုပ်နေရလားဒီနားမှာလိုအပ်ချက်တွေရှိနေတယ်ဆိုတာကိုလည်းသိသွားပါလိမ့်မယ်နော်အဲ့တော့ဒီလူမျိုးသူဒေသနာတွေကအဓိကကြားတဲ့ပုံသဏ္ဍာန်တွေဘယ်လိုကွဲပြားနေလဲဆိုတာသိဖို့ဆိုရင်ကျမတို့ကရှုထောင့်၅ခုကနေကြည့်မှာဖြစ်ပါတယ်နော် use and audience of research purpose of research case and time ပြီးတော့ data collection technique ဆိုပြီးတော့အဲ့ dimension ၅ခုကနေကြည့်မှာဖြစ်ပါတယ်နော်ဆိုတော့အဲ့ dimension ၅ခုကနေကြည့်လိုက်ကြတော့ကျမတို့က research တွေကိုနာမည်တက်လို့ရပါတယ်ပေါ့နော်နာမည်လေးခွဲပြီးတော့ခေါ်လို့ရတာတွေ့ရပါတယ်နော်အဲ့တော့ပထမဆုံးက use and audience of research ဆိုတာက research တွေကိုဘယ်သူတွေကသုံးပါလဲတရားတွေကိုဘယ်သူတွေကဖတ်ပါလဲဆိုတဲ့ပုံမှာမြင်ပြီးတော့ကျွန်တော်တို့က research မျိုးပွဲပါတယ်နော်ပထမတစ်ခုက basic research နောက်တစ်ခုက applied research ဖြစ်ပါတယ်ဆိုတော့ basic research ကပါလဲဆိုတော့ဒီလူမှုဘဝကြီးကိုပေါ့နော်ရဲ့အခြေခံကျတဲ့ဘုဒ္ဓတာတွေသိဖို့သူတို့ကရှာဖွေတာပါနော်အဲ့တော့သူတို့သိချင်တဲ့ဟာတွေကိုရှာဖွေတယ်အဲ့ဒါ basic research ကိုခေါ်တယ်။နောက် apply research ကကြတော့သူကကြတော့အဲ့လိုသိချင်တာကိုသိဖို့ထက်အခုလောလောဆယ်ဖြစ်နေတဲ့ကိစ္စပေါ့နော်အဖြေရှာဖို့ပြဿနာကိုဆိုရင်ဖြေရှင်းဖို့ပေါ့နော်အဲ့ဒီအတွက်သူတို့ဒီ research လုပ်ကြတာပါနော် apply research ရဲ့အောက်မှာတေးသေးလေးသုံးထပ်ခွဲတယ် evaluation research ရဲ့ social impact assessment research ရဲ့ပြီးတော့ action research ရဲ့ဆိုသုံးထပ်နော်ဆိုတော့ဒီ use and audience of research ကိုကျွန်မ scientific community ဆိုတဲ့အကြောင်းအရာနဲ့နည်းနည်းပြန်ချိန်ရရင်ပေါ့နော်ကျွန်တော်တို့ scientific community ကိုဗဟိုချက်တူတဲ့စဝန်းနေအဖြစ်နဲ့ကြည့်လို့ရှိရင်အလယ်ဆုံးပါပေါ့နော် call ဆိုတဲ့နေရာမှာဒီ research တွေကိုအခြေခံကြတဲ့ research တွေလုပ်နေတယ်လူတွေရှိအဲ့လူတွေကကျွန်မရှေ့အောင်လည်းပြောပြတယ်ပေါ့နော်ဒီတက္ကသိုလ်ကြီးတွေမှာ professor ကြီးတွေသူတို့ workshop လုပ်ဒီ research ကိုပဲ design မှတ်ပေါ့နော်တည်တည်ချာချာအသေးစိတ်လေ့လာနေတယ်အဲ့ဒါကိုကျမတို့ဒီ basic research လုပ်တဲ့ဒီ scientific community ကိုပေါ်နေအောင်မြင်နိုင်တယ်ပေါ့နော်ဒီ apply research ကကြတော့ကျမတို့ဒီဒုတိယဆောင်းလို့ပြောလို့ရမှာပေါ့နော်အဲ့မှာလုပ်နေတဲ့ researcher တွေဖြစ်တယ်နော်ကျမတို့ကဒီဘက်အဆုံးဆုံးကဒီဆောင်းဝိုင်းဖြစ်တဲ့ practitioner ဆိုတဲ့နေရာမှာရှိတယ်ဖြစ်တယ်နော်ရှေ့မှာကျမအဲ့ဒါထပ်ပြီးတော့ချိတ်ဆက်ပြီးပြောတာပါမယ်နော်အဲ့တော့basic research ကိုကျမတို့က academic research or pure research လို့လည်းခေါ်တယ်နော်သူကဘာလုပ်တာလဲဆိုတော့တကယ်ကဘာကြီးပေါ့နော်လူလောကကြီးရဲ့အခြေခံကြတဲ့ဘုဒ္ဓတာတွေကိုရှာဖွေမယ်အဲ့ဒါတွေကိုသူတို့ theory တွေအဖြစ်နဲ့သူတို့ဖော်ထုတ်မယ်ပြီးအဲ့ theory တွေကတကယ်ပဲစစ်မှန်သလားခိုင်မှန်သလားဆိုတော့သူတို့ data တွေကောက်ပြီးတော့အထက်ထပ်စစ်ဆေးမယ်နော်အဲ့ဒါကိုသူတို့ရဲ့အဓိက question က why မယ်ဒါဘာကြောင့်လဲပေါ့နော်ဘာကြောင့်လဲဆိုတဲ့ဟာသူတို့စဉ်းစားဖြစ်တယ်အဲ့တော့သူတို့ရဲ့ဒီအသုံးပြုမဲ့လူပေါ့နော်ဖတ်တဲ့ပရိသတ်ကလည်းဆိုခုနက scientific community ဆိုတဲ့အထဲအောင်ပေါ့နော်ပေါ်ကသူတို့ researcher ကြီးတွေပေါ့နော်အချင်းချင်းသူတို့ဖတ်ကြတာဖြစ်တယ်နော်အဲ့တော့ဒီ social research မှာဆိုရင်ဒီလိုအခြေခံကြတဲ့ basic research question တွေကပဲဘာတွေလဲဆိုတော့ why does deviant behavior occur ဆိုတာပေါ့နော်အဲ့ဒါဆိုရင်လူတွေမှာပေါ့နော်ဒီလိုစိုးသွမ်းတဲ့အပြုအမူတွေပေါ့ရိုင်းဆိုင်တဲ့ဟာတွေကဘာကြောင့်ဖြစ်လာလဲဆိုတာမျိုးရှာဖွေတာမျိုးပေါ့နော်လုံးဝအခြေခံကြတဲ့အရာတစ်ခုသိချင်တာပေါ့နော်နောက်တစ်ခါ gender roles လို့ဟာမျိုးကျမတို့လူဖွဲ့စည်းမှာအမျိုးသမီးနဲ့အမျိုးသားတွေကိုမတူညီတဲ့ဆက်ဆံမှုရှိတယ်အဲ့ဒါဘာကြောင့်လဲ why နော်နောက်ကကျ corporate hierarchy ဆိုတာကျတော့ company ကြီးတွေမှာဒီအထက်အောက်ပေါ့နော်ယာတူတွေကိုအဆင့်ဆင့်ခွဲထားတဲ့ ranking ရှိတယ်အဲ့ဒါတွေရောဘာကြောင့်လဲ why ပေါ့နော်အဲ့လိုဟာမျိုးအဖြေရှာတဲ့ research မျိုးကိုကျမတို့က basic research ခေါ်တယ်နော်အဲ့တော့ basic research ကသူ့ရဲ့အားနည်းချက်ကဘာလဲဆိုတော့သူကအခုလောလောဆယ်တော့အသုံးတည့်ချင်မှတည့်လိမ့်မယ်နော်မတည့်ဘူးမြင်ရတယ်အဲ့တော့သူကဘာဖြစ်လို့လဲဆိုတော့သူရှာဖွေနေတဲ့အရာပေါ့အရင်ကျယ်ပြန့်နေအရင်နှက်နေတယ်ပေါ့နော်အရာကိုသူကရှာနေတာသိချင်တဲ့ဟာနောက်ကိုပဲနော်လိုက်နေတာအဲ့ဒီအတွက်သူကနှစ်ပေါင်းကလည်းတော်တော်ကြာတယ်ဒါပေမဲ့သူကဒီလိုမျိုးလက်တွေ့တာပေါ့နော်ရုပ်တရက်ဒီရှိနေတဲ့ပြဿနာတွေကရုပ်တရက်မဖြေရှင်းနိုင်ဘူးလို့ထင်ရပေမဲ့သူစီရရတဲ့ knowledge ကကျတော့ကျမတို့နောက်နှစ်ပေါင်းအတော်ကြာမှာကိစ္စအတော်များများအတွက်အကူအညီရတဲ့
knowledge မျိုးတွေဖြစ်နေလေရှိရပေါ့နော်နေရာတော်တော်များများအတွက်နောက်တစ်ခုကဒီ basic research တွေကနောက်ထပ်ဘာလုပ်ပေးသေးလဲဆိုတော့လေ chapter 1မှာကျွန်မပြောခဲ့တာအမှတ်မိတယ်ဆိုရင်ပေါ့နော်ဒီ science ဆိုတာကဒီ knowledge ကိုထုတ်ပေးတဲ့ system ဖြစ်တယ်လို့ထွက်လာတဲ့ knowledge ကိုလည်း science လို့ခေါ်တယ်လေနော်အဲ့တော့ဒီ knowledge အသစ်တွေထွက်လာတဲ့ဟာကို basic research ကလုပ်ပေးနေတယ်လို့ဒီ knowledge ကိုထုတ်ပေးတဲ့ system ကိုလည်းပိုကောင်းအောင် basic research တွေကလုပ်ပေးတယ်ဘယ်လိုလဲဆိုတော့ဒီကျမတို့ဒီ research လုပ်ဖို့အတွက်လိုအပ်တဲ့နည်းလမ်းတွေ theory တွေပြီးတော့ဒီကိရိယာတွေပေါ့နော်နောက် idea တွေအဲ့ဒါတွေအကုန်လုံးထုတ်ပေးတယ်သဘောကဒီ science ဆိုတဲ့ system ကြီးရော knowledge ကြီးရောတိုးလာဖို့ဆိုရင်ဒီ basic research တွေကပဲလုပ်ပေးနိုင်တယ်ဆိုတွေ့ရတယ်နော်အဲ့တော့ဒီ basic research ကပြောရရင်တော့တော်တော်လေးလိုအပ်တယ်ကဘာကြီးဖွံ့ဖြိုးတိုးတက်လာလဲ basic research တွေကြောင့်ပြောလို့ရတယ်နော်လိုအပ်တယ်ဒါပေမဲ့အချိန်ကြာယူရတယ်ပတ်စံတွေလည်းအများကြီးကုန်တယ်ဒါကြောင့်မလို့တက္ကသိုလ်ကြီးတွေမှာဒီအစိုးရကထောက်ပံ့ကြေးပေါ့နော် funding တွေကောင်းကောင်းပေးထားတဲ့တက္ကသိုလ်ကြီးတွေမှာပဲဒီလို basic research တွေကိုသူတို့ဘဝတစ်ခုလုံးမြုပ်နှံထားတဲ့ professor ကြီးတွေပဲလုပ်နေကြတာနော်နောက် apply research ကကြတော့ခုနပြောသလိုပဲသူကလက်တွေ့အခုလောလောဆယ်ဖြစ်နေတဲ့ပြဿနာကိုဖြေရှင်းဖို့သိချင်တာကိုဖြေရှာဖို့เนาะသူတော့ short term and small scale ဆိုတော့အချိန်တိုတိုအတွင်းမှာလုပ်လို့ပြီးရပြီးတော့ဒီ scope ကလည်းသိရတယ်ပေါ့နော်သူ့ရဲ့ဒီ audience ကဘယ်သူတွေလဲဆိုတော့ကျမတို့ပေါ့နော် active practitioner တွေဆရာမတွေဆရာဝန်တွေသူနာပြုတွေပြီးရင်ကျမတို့ company ပိုင်ရှင် CEO တွေ manager တွေ supervisor တွေပြီးရင်ကျမတို့တရားသူကြီးတွေရှေ့နေတွေပြီးလို့ရှိရင်ဒီဒီ marketing တွေပါလုပ်တဲ့လူတွေပြီးလို့ရှိရင်အကြံပေးတွေပေါ့နော် counselor တို့အဲ့လိုမျိုးလူတွေအဲ့လူတွေကဒီကျမတို့ apply research တွေရဲ့တကယ် audience ပေါ့နော်အသုံးပြုမဲ့ပေးဖြစ်ပါတယ်နော်ဆိုတော့ apply research ရဲ့ apply researcher တွေဘာလုပ်နေလဲသူတို့ဘယ်လိုကယူနေရလဲဆိုတော့ခုနကbasic research တွေကိုလုပ်နေတဲ့ researcher ကြီးတွေလုပ်ထားတဲ့research တွေကကျမတို့ you practitioner တွေကအဲ့ဒါကိုဖတ်ပြီးနားလည်ဖို့နည်းနည်းအလန့်ဝေးတယ်အဲ့တော့ဂျားတွေကဒီ apply researcher တွေကအဲ့ဒါတွေကိုဖြေချပေးပြီးတော့ကျမတို့ဒီဘက်ပြဿနာတွေဖြေရှင်းတဲ့ဘက်ကလူတွေနားလည်အောင်လုပ်ပေးတဲ့သဘောပေါ့နော်ဆိုတော့သူကလက်တွေ့အသုံးဝင်တယ်ဒါပေမဲ့သူက limited distribution မှာရှိရသဘောကဘယ်လိုလဲဆိုတော့ဥပမာဒီ company ပိုင်ရှင်ပေါ့နော် CEO တယောက်ကသူဖြေရှင်းချင်တဲ့ပြဿနာတစ်ခုအတွက်သူ့ရဲ့ researcher ကိုဒါကိုဖြေရှာပေးပါလို့ပြောလိုက်တာဆိုဒီ company အတွက်ပဲပြဿနာပြေလည်သွားပြီးတော့ကျန်တဲ့လူတွေကိုသူတို့အဲ့ဒါကိုဖြန့်ချင်မှာဖြစ်မှာပေါ့နော်စေးရုံလည်းအဲ့လိုပဲကြောင်းလည်းအဲ့လိုပဲပေါ့နိနော်အစိုးရလည်းအဲ့လိုပဲဒီအစိုးရကိုအစိုးရအဖွဲ့လေးထဲမှာပဲဒီပြဿနာဖြေရှင်းဖို့ researcher ကိုလုပ်ခိုင်းလိုက်တာပေါ့နော်အဲ့တော့ distribution က limited ဖြစ်တယ်သူတို့ရဲ့ဒီ decision maker ပေါ့နော်ခုန researcher ကိုလုပ်ခိုင်းတဲ့လူအတွက်ပဲအဲ့ organization တစ်ခုအတွက်ပဲဖြစ်နေလို့ရှိတယ်နော်အဲ့တော့ apply research ရဲ့အောက်မှာသုံးခုထပ်ခဲ့စီကိုကျွန်တော်တို့ဆက်ပါကြမယ်နော်ဆိုတော့ပထမတစ်ခုက evaluation ဆိုတော့ evaluation research ကကျွန်တော်တို့မလုပ်ဘူးရင်တော့ကျွန်တော်တို့အဲ့ဒါနဲ့အလံမဝေးเนาะဆိုကြပါစို့ကုမ္ပဏီကတစ်ခုကိုလုပ်လိုက်တယ်เนาะအဲ့တစ်ခုကအဲ့ program တစ်ခုကိုအသစ်ဝန်ထမ်းတွေနဲ့ထိတွေ့ခိုင်းတယ်ပေါ့เนาะအဲ့ဟာကထိရောက်မှုရှိသလားစိတ်ယုံမှာဆိုလဲအဲ့လိုပဲပေါ့เนาะနောက်အစိုးရလည်းအတူတူပဲကြောင်းနေเนาะအဲ့မှာဆိုရင်တစ်ခုခုကိုအစာပြိုးလိုက်တယ်လှုပ်လိုက်တယ်အဲ့ဥစ္စာသူတို့လိုချင်တဲ့ဟာကိုဖြစ်စေသလားပေါ့နော်အဲ့တော့ဒီမှာဆိုရင် where a flex time program increase employee productivity ဆိုတော့ဝန်ထမ်းတွေကိုမနက်ဘယ်ချိန်ကနေညနေဘယ်ချိန်ထိဆိုပြီးတော့အတိအကျရုံးတက်ခိုင်းတာထက်ပေါ့နော်သူတို့အဆင်ပြေတဲ့အချိန်ကိုရုံးချိန်ပြည့်အောင်တက်ခိုင်းပြီးတော့အလုပ်လုပ်မယ်ဆိုရင် productivity ကိုတိုးလာသလားအဲ့ဒါမျိုးသိချင်တယ်ဆိုရင်အဲ့ဒီ program ကိုအရင်ဝန်ထမ်းတွေနဲ့အရင်ထိတွေ့ခိုင်းလိုက်တယ်ပြီးတော့2လ3လအလုပ်လုပ်ကြည့်လိုက်တယ်ပြီးတော့ကျတော့မှအဲ့ဒါကထိရောက်မှုရှိလားမရှိလားဆိုတော့ data တွေကောက်ပြီးတော့ analyze လုပ်တာပေါ့နော်အဲ့တော့ကြောင့်မှဒီ researcher ကဒီဟာကထိရောက်ပါတယ်မထိရောက်ပါဘူးအဲ့လိုပြောတာပေါ့နော်ဒီ CEO တင်ပြတာပေါ့နောက် social impact research ကကြတော့သူကကြတော့ခုန evaluation research နဲ့ပြောင်းပြန်ဘယ်လိုလဲဆိုတော့သူကဒီ program တစ်ခုကိုလုပ်ပြီးတော့မှeffective ဖြစ်တယ်မဖြစ်တယ်ကိုစစ်ဆေးတာထက်ဒါကိုမလုပ်ခင်မှာဒါကလုပ်တင်လားမလုပ်တင်လားကို cost and benefit တွက်တာပေါ့နော် cost and benefit တွက်ပြီးတော့ကြိုပြီးတော့ဒါကို estimate လုပ်ခိုင်းတာဆိုတော့သူကတော့နည်းနည်းလေးပို့ပြီးတော့ဒီမတူညီရဲ့ရှုထောင့်တွေကထည့်သွင်းစဉ်းစားတာပါတယ်နော် interdisciplinary research team ဆိုတာရှိလို့ရတယ်နော်ဆိုတော့ဥပမာပြောပြရရင်ဒီ2004တော့ပါတယ်နော် New York City မှာဒီမြို့တော်ဝင်ကဒီမြို့ထဲမှာဒီ casino ပေါ့နော်နေရာတစ်ခုဖန်တီးပြီးတော့ဒီလုပ်ဖို့သူ
researcher ကိုခုန cost and benefit analysis လုပ်ခိုင်းတာပေါ့နော်လုပ်ခိုင်းတယ်အဲ့တော့ဒီ researcher ကဒီ gambling လုပ်တဲ့မြို့တွေရဲ့မလုပ်တဲ့မြို့တွေရဲ့ data တွေကိုယူလိုက်တယ်ပြီးတော့သူဒါနှိုင်းယှဉ်ကြည့်ရပါတော့နှိုင်းယှဉ်ကြည့်ပြီး cost and benefit ကို compare လုပ်ကြည့်ပြီးတော့လုပ်တဲ့နဲ့မလုပ်တဲ့ဆိုတာကိုမြို့တော်သူအကြံပေးတာပေါ့နော်အဲ့တော့ဒီမှာ benefit ကဘယ်လိုအတွက်လဲဆိုတော့ economic benefit ကိုအတွက်တယ် cost ကကျတော့ social cost ကိုအတွက်တယ်နော် economic benefit ကဘယ်လိုလဲဆိုတော့ဒီပေါ့ပြည်နယ်အစိုးရပဲဖြစ်ဖြစ်ပေါ့နော်ဒီမြို့တော်ဝင်ပဲဖြစ်ဖြစ်ကသူ့ရဲ့ဒီမြို့ကိုလဲပတ်ဖို့အတွက်သူမှာငွေလိုတယ်ငွေလိုတော့သူကဒီအခွန်ကောက်ပဲဒီကက်စီနိုဒီ area ကြီးကိုဒါတိစောက်လိုက်ဒီကနေအကောက်ကြီးအများကြီးရရင်သူအတွက်ဟိုဒီမြို့အတွက်ပတ်စံအများကြီးသုံးနေရတယ်ပေါ့နော်ပြီးတော့တခြားလူတွေလည်းအလုပ်ကိုင်နေရမယ်ဒီမြို့ကစီးပွားရေးဖွံ့ဖြိုးလာတယ်ပေါ့နော်အဲ့ဒါ economic benefit နောက်ဒါပေမဲ့ဒီဟာနဲ့အတူတွဲပါလာမှာပါလဲဆို social cost ဆိုတာကြတော့ဒီ area မှာဒုစရိုက်မှုတွေဖြစ်လာနိုင်တယ်ပြည်တန်စာတွေပြီးတော့မြေစေသုံးဆွဲတာတွေဖြစ်လာနိုင်တယ်အဲ့ကနေမှတဆင့်ဒီမိသားစုအိမ်အောင်ပွဲတာတွေဒီကလေးတွေကို abuse လုပ်တဲ့ကိစ္စတွေဖြစ်လာနိုင်တယ်အဲ့ဒါက social cost ပေါ့အဲ့တော့ခုန researcher က cost and benefit ကိုတွဲပြီးတော့ဒီထိုအားစီကိုမြို့တော်ဝင်စီကိုဒီဟာကလုပ်တဲ့နဲ့မလုပ်တဲ့ဘူးဆိုတော့သူကအကြံပြုရတာပေါ့နော်နောက် action research ကကြတော့ကျွန်တော်တို့ကဒီ research ကိုလုပ်ရင်းနဲ့ knowledge အသစ်ကိုရအောင်လုပ်တယ်ရလာတဲ့ knowledge အသစ်နဲ့သူတို့လိုချင်တဲ့ဒီပန်းနိုင်တစ်ခုပေါ့နော်ဖြစ်ချင်တဲ့အရာတစ်ခုစီကိုမရရောက်သွားတာမျိုးပဲ action research ကိုခေါ်တယ်အဲ့တော့သူ action research ရဲ့ထူးခြားချက်ကကြတော့ဘာလဲဆိုတော့ researcher တယောက်ထဲကအလုပ်လုပ်တာမဟုတ်ဘဲနဲ့အဲ့ research ကိုလုပ်နေတဲ့အချိန်မှာ research အလုပ်ခံရတဲ့လူတွေပေါ့နော် participant တွေလို့ခေါ်တယ်သူတို့ကပါအဲ့ဟာကိုသိလာပြီသူတို့ကဝင်ပြီးတော့အလုပ်လုပ်တဲ့ဟာမျိုးပေါ့နော်အဲ့ဒါကို action research ခေါ်တယ် action research ရဲ့ထူးခြားချက်ကဘာလဲဆိုတော့သူကဒီ knowledge ရှောင်တခုလည်းမဟုတ်ဘဲနဲ့ခုနကသူတို့လိုချင်တဲ့ goals တစ်ခုကိုပါအချိဖြစ်အောင်လုပ်သွားဖြစ်တဲ့အတွက်သူ့ရဲ့အဓိကရွေးချက်က knowledge ခံပြီးပေးမှုဖြစ်နေknowledge ခံပြီးပေးပေါ့နော် publication လို့ပါတော့အဲ့ဒါ secondary goal ဖြစ်နေသူရယ်နော်ဥပမာကျမတို့မြို့ကြီးတစ်မြို့မှာမြို့တစ်မြို့မှာပေါ့နော်ရေကာတာကြီးလာဆောက်တယ်အဲ့တော့နားလည်တဲ့လူတွေကဒီရေကာတာကြီးကမြို့ကိုပျက်စီးစေနိုင်တဲ့ဘာညာဆိုပြီးတော့ဒီမြို့သူမြို့သားတွေကိုတို့ awareness ရအောင်လုပ်တယ်ပေါ့နော်အမှမြို့သူမြို့သားတွေကလည်းဒီ knowledge ကိုသိသွားပြီးတော့ဒါဆိုရင်တော့ငါတို့ကန့်ကွက်မယ်တားဆီးမယ်ဆိုပြီးဒီသူတို့နေရာမှာမဆောက်ဘဲနဲ့တခြားနေရာကိုရွှေ့သွားအောင်တို့မဖြစ်ဖြစ်တဲ့နည်းနဲ့အဲ့ result မထွက်လုပ်ကြတာပေါ့နော်အဲ့ဒါကို action research လို့ခေါ်တယ်နော်နောက်ကျမတို့လေကျွန်မငငယ်တော့ကြည့်ဘူးတာပဲဘယ်သူပြိုင်လို့လှပါတော့နိုင်ဆိုတဲ့ဇာတ်ကားလေဒီပါလဲအသုံးလုံးတင်ပေးရနော်အဲ့ဒါဆိုလို့ရှိရင်ဒီကျေးလက်ဒေသတွေမှာရှိတဲ့စာတက်မြောက်မှုနေနေပေါ့နော်ဒီတောင်သူလယ်သမားတွေကိုသူတို့စာသားတင်တယ်စာသားတင်ပြီးတော့ဟိုနွေရာသီကျောင်းပေးရပေါ့နော်2လ3လစာသားတင်တယ်ပြီးတော့သူတို့လိုအပ်တဲ့ဘုသူတာတွေပါဒီလယ်သမားတွေပေးတာပေါ့နော်အဲ့တော့ပထမတစ်လမှာလုပ်တယ်အဲ့ဒါပြန်ပြီးတော့ပြန်ကြည့်ပြီးတော့လိုအပ်တာတွေထပ်ဖြည့်ပေးနောက်တစ်လလိုအပ်တာတွေထပ်ဖြည့်ပေး action research ကအဖြေမထွက်မချင်းပေါ့နော်ထပ်ခါနဲ့လည်းလုပ်ရတာနော်ကျွန်မဒီအခုသင်နေတယ်ပေါ့နော် educational research ဒါမှကျွန်မဒီ research အကြောင်းကိုအခြေခံလေးပြောပြရင်နောက်ပိုင်းမှာကျွန်မ action research လုပ်တာပေးနေပါတယ်education မှာပေါ့နော်လုပ်ဖို့ပေါ့အထူးသဖြင့်ပါတယ်ပေးနေဆိုတော့ပြောရရင် apply research တင်ပေးနေပါနော်ဆိုတော့ကျမတို့အခု apply research မှာ evaluation ရဲ့ social impact assessment ရဲ့ action research သုံးခုရှင်းတွေ့ရတယ်နော်ဆိုတော့အဲ့ဒီ action apply research ကဒီလက်တွေ့ပေါ့နော်ဗာလဲအသုံးချဒေသနာပြောပါမလားအဲ့ဒီအသုံးချဒေသနာကကျမတို့အသုံးဝင်နေဆိုတွေ့ရတယ်နော်ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့သူကခုနကပြောသလိုသူများလောက်ခိုင်းလို့လုပ်ရတာဥပမာအစိုးရလောက်ခိုင်းတာမြို့တော်ဝင်ကလောက်ခိုင်းတာကုမ္ပဏီ CEO ကလောက်ခိုင်းတာအဲ့လိုမျိုးပေါ့နော်လောက်ခိုင်းတာဖြစ်တဲ့အတွက် researcher ရဲ့ interest ပေါ့နော် interest နဲ့ဒီခုနဒီ research ကိုလောက်ခိုင်းတဲ့လူရဲ့ interest ကအများနဲ့တစ်ထပ်ထပ်ကြာကြနေတော့ဆိုကြပါစို့ evaluation research လုပ်တယ်ပေါ့နော်အစိုးရဟေးဒီ project ကိုလုပ်လိုက်တယ်ရောမင်း research သွားလုပ်တာကို evaluate လုပ်ခဲ့ does it work ဒါအလုပ်ဖြစ်သလားဆိုတော့ researcher သွားပြီး data ကောက်ပြီးတော့လုပ်လိုက်တဲ့အချိန်မှာအလုပ်မဖြစ်ဘူးဆိုတာတွေ့ရတယ်အစိုးရကဒီဝင်ကြီးပေါ့နော်ဝင်ကြီးခိုင်းထားတဲ့ research ကမထွက်နေပဲနဲ့ဟိုမှာပြောင်းပြန် research ထွက်နေရတယ်ဘာလို့ဝင်လဲမကောင်းတဲ့ research ပေါ့နော်အားရစရာမရှိတဲ့ research ထွက်ဒါပေမဲ့ तू အဲ့အဖြေကိုဝင်ကြီးကိုလို့ပြမယ်ဝင်ကြီးကသူအချိန်ကုန်ခံအုံနောက်6ခံပြီးသူကလုတ်ထားတယ်ဒါပေမဲ့အဖြေကသူလိုချင်တဲ့အဖြေထွက်မယ်ဆိုတော့ researcher အတွက်အရန်
conflict ဖြစ်တဲ့အချိန်ကြီးရောက်တယ်ပေါ့နော်အဲ့တော့အမှန်တိုင်းဝင်တင်ပြရင်လည်းဝင်ကြီးစိတ်ဆိုးတော့ခံရမယ်သူလည်းအလုပ်ပြုတ်ဒါပေမဲ့အမှားကြီးကိုတင်ပြပြန်တော့လည်း research ethic ကိုချုပ်ဖော်ရကြတယ်နော်အဲ့တော့ applying research လုပ်ရတဲ့ researcher ကတော်တော်ပြီးကျန်တဲ့ချက်ဖြစ်တယ်နော်ခုနကလို CEO တို့ဘာလို့လဲဆိုတော့အဲ့လိုပဲ CEO တို့ကဒီဟာခုနမြို့တော်ဝင်ဆိုလဲဒီ casino ကိုသူကထည့်ခြင်းနေတာဘာလို့ဆိုတော့ဒါပတ်စံရမှာပေါ့နော်ဒါမှသူ့ရဲ့မြို့ကြီးကပို့ပြီးတော့သူလှုပ်ချင်တာကြီးလှုပ်လို့ရတာပေါ့နော်စီပင်သားရဟိုကပြောမယ်အဲ့လိုထင်တယ်ဒါပေမဲ့ researcher ကတော့လိုက်တော့ဒါ social cost ကအရင်များနေမလုပ်တဲ့ဘူးပေါ့နော်ဒီ data မှာငကိုတွေကဟိုက crime ကမြင့်နေတာမျိုးပေါ့နော်အဲ့ဒါမျိုးဆိုဒါပေမဲ့အမှလူကြီးကမကြိုက်ဘူးဖြစ်နေတယ်နော်အဲ့တော့ apply research ကပြောရရင်တူတူလေးနဲ့မြန်လေးနဲ့လုပ်လို့ရတယ်ဆိုပေမဲ့ခုနconflict of interest တွေဖြစ်လာတဲ့အခါကျရင်ဒီခုနဒီ powerful ဖြစ်တဲ့လူတွေကပေါ့နော်သူတို့ကိုစော်ကားတယ်လို့ဖြစ်တာမျိုးသူတို့လောက်တာကိုဖြတ်တယ်လို့မျိုးဖြစ်တာမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ researcher ကတော်တော်လေးဒီဘက်မှာပေါ့နော်သူ့မှာဟိုပေါ့ဩဇာမညောင်းပြောလို့ရတယ်နော်အတူတူပြောရရင်ဒီနှစ်ခုကိုပေါ့နော်ချုပ်ပြီးပြောရရင် basic research ကိုဘယ်သူတွေကဖတ်ပြီးလဲဟုတ်ပြီနော် scientific community ကသူတို့ researcher အချင်းချင်းဖတ်ပြီးကြတယ်တို့က evaluate လုပ်တာလေသူတို့အချင်းချင်းကလုပ်ပြီးတာနော်အဲ့တော့ဒီ researcher မှာသူ့ရဲ့ဒီလုပ်ပိုင်ခွင့်အားလားတော်တော်မြင့်တယ်။ဘာလို့ဆိုသူလှုပ်ချင်တဲ့ဟာကိုသူ feeling လာတဲ့ဟာကိုသူရဲ့လှုပ်ဖို့ကိစ္စတွေနဲ့အတူတူလုပ်ရတာပေါ့နော်။ခုနပြောသလိုပဲကျောင်းကြီးတွေမှာကြာတက္ကသိုလ်ကြီးတွေမှာအစိုးရကလည်းလုံလောက်တဲ့ငွေကြေးအထောက်ပံ့တွေပေးထားရတော့သူတို့ကထောင်စိတ်ကိုကြာမရှိဘူး။အစိုးရကလည်း basic research ထွက်ဖို့ပဲကျန်တာစိတ်ဝင်စားဘူး။ဒီဟာလုပ်ကြဆိုပြီးတော့ပြောရင်ငွေလုံလောက်ပေးထားတော့အဲ့ researcher ကြီးတွေကသူတို့ကလွတ်လွတ်လပ်လပ်သူတို့လုပ်ချင်တာကိုစိတ်ရှည်လက်ရှည်နဲ့အချိန်ကြီးအများကြီးပေးပြီးလုပ်လို့ရတယ်နော်။အဲ့တော့ဒီ rigor လို့ခေါ်တဲ့ rigor လို့ခေါ်တဲ့ဒီ research ရဲ့အားကောင်းမှုကလည်းအရင်မြင်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ရှာဖွေတာက new knowledge သူတို့လိုချင်တာကဒီမှန်ကန်မှုပေါ့နော်ဒီမှန်ကန်တဲ့ knowledge ကိုအတည်ပြုချင်တာ။သူတို့ရဲ့ရည်ရွယ်ချက်ကဒါပဲဖြစ်တဲ့အတွက်လုပ်နေရလဲဒါပဲဖြစ်တဲ့အတွက်ဒီ research ကလည်းအရင်အားကောင်းတယ်ပေါ့နော်ခိုင်မာတဲ့ research တွေဖြစ်တယ်။ပြီးတော့ဒီသူတို့ရဲ့ဒီ basic research ကိုအောင်မြင်တယ်မအောင်မြင်ဘူးဆိုတာကဒီရတဲ့ knowledge ကလူတွေကိုဘယ်လောက်တောင်အကျိုးသက်ရောက်မှုရှိသွားလဲ publication ကဘယ်လောက်တောင် reach ရောက်လဲဆိုတော့မြင်ပြီးတော့ဒီ basic research ရဲ့အောင်မြင်မှုတိုင်းတာပြရတယ်နော်ခုန apply research ကကြတော့ဖတ်တယ်ပေါ့နော်ဖတ်တယ်လူအသုံးပြုမယ်လူက researcher ကျမတို့ခုနပြောသလိုအစိုးရမင်းတွေCEO တွေခုနပေါ့နော် manager တွေအဲ့လိုမျိုး management team ကလူတွေကဒါကိုဖတ်အဲ့တော့သူတို့ evaluate လုပ်တဲ့ပုံစံကသူတို့ရဲ့ self interest ရဲ့သူတို့ရဲ့ organization ရဲ့ interest ရဲ့နဲ့ဒါကို evaluate လုပ်တာသူတို့ဖြစ်စီခြင်းနဲ့လမ်းကြောင်းကိုသွားတာပေါ့နော်အဲ့အတွက် researcher မှာသူ့ရဲ့ပေါ့နော်ကိုယ်ပိုင်ဒီလုပ်ပိုင်ခွင့်အားအတော်နှိမ့်တွေ့ရတယ်เนาะအဲ့တော့ခုနကလိုပဲ result ကလည်းအဖြေမှန်ကိုတခါလေးပြလို့မဖြစ်တဲ့ခါရှိဘာလို့ဆိုသူတို့လိုချင်တာကမှန်ကန်မှုအဖြေမှန်ကိုလိုချင်တာမဟုတ်ပြဿနာကိုဖြေရှင်းပေးမဲ့အဖြေကိုလိုချင်တာပြီးတော့စီရောမှုရှိရင်ပြီးရောအဲ့တော့မှန်ကန်မှုကိုလည်းအရင်ကြီး priority မထားဘူးဖြစ်တဲ့အတွက်ခုန research ရဲ့အားကောင်းမှုပေါ့နော် rigor ကကြတော့မျိုးစုံဖြစ်နိုင်တယ်တကယ်အမှန်လည်းဖြစ်နိုင်တယ်လို့မဟုတ်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီ research apply research ကိုအောင်မြင်တယ်အောင်မြင်မှုဆိုတာကလည်းခုနဘာနဲ့ပဲဆိုင်လဲဆိုတော့ခုနသူတို့ဖြည့်ရှင်းခြင်းတဲ့ပြဿနာကိုဖြည့်ရှင်းပေးနိုင်လားသူတို့ဖြည့်ထွက်စီခြင်းတဲ့ဟာကိုထောင်လုပ်ပေးနိုင်သလားဆိုတာမျိုးဖြစ်နေတာပေါ့နော်အဲ့တော့ဒီနှစ်ခုကိုသိသိချာချာကြည့်မယ်ဆိုရင်ပေါ့နော် basic research ကကျွန်တော်တို့ခုနပြောသလိုဒီ scientific process တွေကိုလည်းပိုကောင်းအောင်လုပ်စေတယ် knowledge တွေကိုလည်းပိုခိုင်မာအောင်လုပ်စေတယ်လိုအပ်တယ်ဒါပေမဲ့ခုနလိုစံနေကုန်တဲ့အချိန်ကြီးကြာ blind research ကလောလောဆယ်ပြဿနာကြီးဖြေရှင်းတယ်အချိန်တိုတဲ့စံကုန်သက်သာဒါပေမဲ့သူ့ကိုယုံကြည်ရမှုကတော့နည်းတယ်ပေါ့နော်အဲ့တော့ကျွန်မဒီအကြောင်းကိုပြောတဲ့အခါကျရင်ကျွန်မအတန်းထဲမှာတချို့ကမေးကြရပေါ့နော်ဆရာမဒါဆိုရင်လည်းဒီတက္ကသိုလ်တွေမှာလုပ်နေတဲ့ research တွေရောလုပ်တင်လုပ်ထိုက်တဲ့ research တွေလားပြီးတော့ NGO တွေ INGO တွေက research တွေရောဘယ်လိုမျိုးလဲသူကမေးဆိုတော့ကျွန်မဒီနေရာမှာဒါလေးကိုတစ်ခါထည့်ပြောချင်တာပေါ့နော်ကျွန်မခုနကပြောတဲ့တက္ကသိုလ်ကြီးပေါ့နော်ကဘာပေါ်ကအထင်ကြီး research လုပ်တဲ့တက္ကသိုလ်ကြီးဆိုတော့နှစ်ပေါင်းများနဲ့ချီရှိခဲ့ပြီသူတို့မှာ fund တွေလည်းလုံလောက်ရှိတဲ့အတွက်သူတို့တွေကကျတော့ဒီ basic research ကိုလုပ်တဲ့ပေါ့နော် generation ကိုလည်းတစ်ဆင့်ပြီးတစ်ဆင့်မွေးထုတ်ခဲ့ပြီးသားဖြစ်တယ်ဒါပေမဲ့နောက်ပိုင်းမှာဖွင့်လာတဲ့တက္ကသိုလ်တွေကကျတော့ဒီတက္ကသိုလ်ကြီးတွေနောက်ကိုအမိပြေးလိုက်ရတဲ့အချိန်မှာခုနက ranking တွေ
မြင်ဖို့အတွက်ဆိုသူတို့ရဲ့ KPI ပေါ့နော် Key Performance Indicator ထဲမှာပါလာလဲဆိုတော့ research ပဲပါလာ paper ထုတ်ရမယ် paper ထုတ်ရမယ်နော်အဲ့တော့ခုနက basic research တွေကိုထုတ်ရင်အစံလဲကုန်ချိန်လဲကုန်တော့ဒီ ranking ရဖို့အတွက်မြန်ပြေးမလိုက်နိုင်တဲ့အချိန်မှာဒီ apply research တွေပဲတက္ကသိုလ်တွေကထုတ်ကြတာပေါ့နော်နောက်ပိုင်းပေါ်လာတက္ကသိုလ်တွေအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ apply research တွေဆိုတော့အသုံးတည့်မှုကရှိတယ်လို့နဲ့ long run ပေါ့နော်ဒီကာလရှည်အတွက် knowledge ဒီ body တွေကိုထည့်နေတာကြအရင်အားနေပါတယ်ဆိုတော့ကျွန်မတွေ့ခဲ့ဘူးလဲဆိုတော့လည်းအဲ့လိုပဲ paper ထွက်ဖို့ပဲဟိုအားတန်ပြီးတော့ပေါ့နော်လုပ်ကြများတယ်ဆိုတော့ဒီတက္ကသိုလ်တွေမှာပေါ့နော်တကယ်ပေါ့နော်ရေးရှည်အတွက်ဆိုရင်တော့ fan တွေလည်းလုံလုံလောက်ထားနိုင်တယ်ဆိုရင် basic research ပဲပို့ပြီးလုပ်တင်ပါတယ်လို့ကျွန်မမြင်ပါတယ်။ Now apply research လုပ်တဲ့ဒီခုန NGO တွေ INGO တွေဆိုကြရမယ်လေသူတို့ရဲ့ဒီပေါ့နော် regional level country level ပေါ့နော်သူတို့အဆင့်ဆင့်ဒီ budget တွေ fund တွေနဲ့လုပ်ရတာဖြစ်တော့ခါလီကြရင်အပေါ်ကခိုင်းလိုက်တဲ့ဟာတခုအဖြေတစ်ခုထုတ်ဖို့အတွက်သူတို့လုပ်ပေးလိုက်ရတယ်ဖြစ်တယ်ပေါ့နော်အဲ့တော့ခုနခိုင်မာမှုမှန်ကန်မှုကအတော်အားနဲ့တော့ကျွန်တော်တို့ကဘယ်သူခံရလဲဆိုအဲ့ဟာရဲ့နောက်ဆက်တွဲကိုသူတို့လုပ်နေတဲ့ project တွေအတွက်ရရှိတဲ့အောက်ကပေါ့နော်ဒီဟိုမှာစတဲ့မြောက်ရေးပဲဖြစ်ဖြစ်ပေါ့နော်ဘဝအစင်တန်းမြန်မာရေးပဲဖြစ်ဖြစ်ခုန basic needs တွေဖြည့်ဆည်းရပဲဖြစ်ဖြစ်ပေါ့ကျမရေးပဲဖြစ်ဖြစ်အဲ့အောက်ခြေကပေါ့နော်ဒီဟာကိုခံစားရမယ့်လူတွေစီကိုပဲမှန်ကန်တဲ့ပေါ့နော် information နဲ့မှန်ကန်တဲ့ treatment တွေ action တွေမရောက်နေတာပေါ့မရောက်နေတာဖြစ်တော့ခုန apply research တွေရဲ့အားနည်းချက်တွေမြင်ခဲ့ရပြီဆိုတော့ပေါ့နော်ဒီဘက်အပိုင်းမှာလုပ်နေရလို့ဆိုဒါကိုသတိထားဖို့ပေါ့နော်ကိုယ့်ရဲ့ဒီအထက်လူကြီးတွေပေါ့နော်သက်ဆိုင်ရာလူတွေနဲ့ဒါကိုညှိနှိုင်းပြီးတော့လုပ်ဖို့ရဲ့ခုနကိုယ်တိုင်က CEO မြန်ဖြစ်ခဲ့ရင်လည်းပေါ့နော်apply research တစ်ခုကိုအားပြုမယ်ဆိုလို့ရှိရင်တကယ် long run အတွက်လားဘယ်အတွက်လဲဆိုတော့တည်တည်ချာချာသိထားပြီးတော့မှန်ကန်မှုကိုဦးစားပေးမှာလားအခုလက်တော့ပြဿနာဖြေရှင်းမှုဦးစားပေးမှာလားဆိုတော့သိပြီးတော့ဒီ research ကိုပေါ့နော်အကျိုးရှိရှိပေါ့မှန်ကန်ကန်သုံးနိုင်မယ်ဆိုရင်တော့အကောင်းဆုံးပါပဲเนาะဆိုတော့ကျွန်မကဒီ use and audience or research ဆိုတဲ့ topic လေးကိုဒီနားမှာရပ်ပါမယ်เนาะ